ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ဒီပုံမြင်လေးကတော့အရန်ကိုလှပတဲ့တောကြီးတွေကငှက်ကလေးတွေအကြောင်းဖြစ်ပြီးအဲ့ဒီတောကြီးတွေမှာတော့များပြားလှတဲ့ငှက်ပေါင်းများစွာဟာနေထိုင်ကြပါတယ်အဲ့ဒီတောအုပ်ကြီးတွေမှာတော့ဝဝါလို့ခေါ်တဲ့ငှက်မာလေးဟာတကောင်တည်းဆုပ်ပြတ်ယွယွင်းနေတဲ့အတိုင်းလေးတွေမှာနေထိုင်ပါတယ်။ဒီလိုနဲ့မိုးရွာသီကိုရောက်လာခဲ့တာကြောင့်မိုးတိမ်မဲတွေကထူထပ်နေကတတော်လုံးမှလည်းမိုးရွာတော့မဲ့ရိပ်ရောင်တွေဖြစ်နေပါတယ်။အမလေးလေးကောင်းကင်မှာမိုးတွေကိုမဲနေတာပဲ။ကြည့်ရတာဒီနေ့မိုးတွေအရင်ရွာတော့မဲထင်တယ်။အခုငါဘယ်လိုလုပ်ရပါမလဲ။တကယ်လို့မိုးတွေတိတ်လာရင်ငါအတိုက်လေးပျက်စီးသွားမယ်ထင်တယ်။ငါအတိုက်ရအစာရည်ရပျက်စီးနေပါတယ်ဆိုနေမှာဒီလိုဆိုမိုးမရလာခင်ကမိုးခုလို့ရမယ်နေရာလေးကိုရှာထားမှရမယ်ငှက်မာလေးဝါဝါလေးပြန်တန်းသွားပြီးတိုးလေးကတခြားငှက်တွေစီကိုသွားလိုက်ပြီးတော့အကူညီလိုက်တောင်းလိုက်ပါတယ်ဒါပေမဲ့ငှက်တွေကတော့ဘသူမှသူ့ကိုမကူညီကြပါဘူးဒါကြောင့်သူလေးလက်လျှော်ပြီးသူ့အတိုက်လေးစီကိုပဲပြန်လာခဲ့ပါတယ်ဒီအချိန်မှာပဲမိုးကလည်းဆာရွာလာပါတယ်မိုးရေချင်းကတော့ပြင်းလွန်းလို့ချက်ချင်းပဲငှက်မာလေးဝါဝါရဲ့အတိုက်ကလေးလွင်ပြီးရေထဲကိုကျသွားပါတော့တယ်ဒီခါငှက်လေးလေးရေထဲကိုငုံကြည့်ရင်ဘာလို့ရမလဲတွေးနေပါတယ်သူဘာလို့ရမလဲတွေးနေတော့ကလေးတို့ကဆက်လေးနဲ့ခြောက်နဲ့မြောက်ရင်ဘလို့ရမလဲကောမတ်မှာပြောသွားကြပါအောင်နော်အမလေးမိုးရေတွေကလည်းအေးလိုက်တာမိုးကလည်းတနေကုန်ရွာမဲ့သဘောရှိတယ်တယောက်လောက်ရှိလာရင်တယောက်လောက်ကျမကိုကူညီကြပါအောင်မိုးတွေကတော့အနားထဲရွာနေတော့မို့ငှက်မာလေးဝဝကတော့တတော်လေးကိုဆူရွှိန်နေပါပြီပြီးတော့တောတွေကဘဲငှက်ကမှလည်းသူ့ကိုလာပြီးမကူညီပေးကြပါဘူးဒီချိန်မှာပဲမိုးတိမ်လေးဟာတရွေ့ရွေ့နဲ့ငှက်မာလေးဝါဝါရှိတဲ့တပင်းနားကိုရောက်လာပါတယ်ဒီခါမိုးတိမ်ကိုတွေ့လိုက်ရတဲ့ငှက်မာလေးလည်းဟမ်မိုးတိမ်ကဘလို့လို့ငှက်နားကိုရောက်လာတာလဲငှက်မာလေးရေငါ့ကိုမကြောက်ပါနဲ့ငါနေ့ကိုထိခိုက်အောင်လုပ်ဖို့လာတာမဟုတ်ပါဘူးငါကမိုးကောင်းကင်ပေါ်မှာတွားနေရင်းနဲ့နေ့ကိုမြင်လိုက်ရလို့နေတယောက်ထဲလေးကြီးမိုးကြီးထဲမှာတပင်ပေါ်မှာရန်နေတာကိုတွေ့လိုက်ရလို့လေနေဘာလို့ဒီမှာနေနေတာလဲမိုးရေချိုးရတာကြိုက်လို့လားဘာလို့လဲဆိုတော့ဒီမိုးကြောင့်ပဲကျမအတိုက်လေးပျက်စီးပြီးရေထဲမျောသွားလို့ပါကိုမိုးတိမ်ကြီးရဲ့အခုကျမမှာမိုးခိုနိုင်ဖို့အတိုက်လည်းမရှိသလိုအခုညီတောင်းစီရလည်းလူမရှိလို့ပါဒါပေမဲ့နေမိုးရေထဲမှာဒီလိုပဲနေနေရင်တော့နေမကောင်းဖြစ်မှာပေါ့ဒီတောထဲမှာငှက်အိမ်တွေအများကြီးရှိတာကိုတကောင်တော့ကိုအခုညီတောင်းပြီးတော့ခဏနားခိုနေလိုက်ပေါ့ကျမလည်းငှက်တီစီရလိုက်ပြီးတော့အခုညီတောင်းကြည့်ပြီးပါပြီဒါပေမဲ့ကျမကိုဘယ်သူမှမကူညီပေးကြလို့ပါဘလို့အားတရားဟူတာတော့ငှက်တွေကတကောင်နဲ့တကောင်ရမ်းချစ်ကြပြီးအချင်းချင်းလေးကူညီရိုင်းမင်းကြတယ်တဲ့။ဒါဟုနင့်ကိုကူညီမဲ့သူတကောင်မှမရှိဘူးပေါ့လေ။ဒါဘလို့ဖြစ်တာလဲ။အချင်းကြလာတာနဲ့အမျှငှက်တွေကလည်းပြောင်းလဲကုန်ပြီးအကူမိုးတင်ရဲ့။ဒါဆိုနင်ကိုယ်တိုင်တစ်တွေနဲ့အိမ်တစ်ခုလောက်စောက်လိုက်ပါလား။ဒါဆိုရင်မိုးရွာရွာနေဖို့စိတ်ပူစရာမလိုတော့ဘူး။အကူမိုးတင်ရဲ့အချင်းနဲ့အတူတူငှက်တွေကလည်းပြောင်းလဲသွားပြီလို့ကျမပြောသားပဲ။အရင်ကတော့ဒီတော့ကြီးမှာဘာမဆိုအလကားရပေမဲ့အခုတော့တချို့ငှက်တွေကပစ္စည်းတွေကိုသူတို့ပိုင်ဆိုင်မှုတွေအဖြစ်သတ်မှတ်ထားကြတယ်လေပြီးတော့တော်ရရတစ်တွေကလည်းပိုင်ရှင်ရှိတယ်ပိုင်တဲ့ငှက်တွေကအဲ့ဓာတွေကိုဈေးကြီးကြီးနဲ့ရောင်းကြတာလေဘလို့တော်ရရကငှက်တွေကဒီလောက်တောင်ပြောင်းလဲသွားကြတယ်ပေါ့လေတော်တော်ပြောင်းလဲသွားကြတာပဲအခုဘလို့လုံးမလဲငှက်မလေးနေအတိုင်ရဖို့ကတော့တော်တော်ခက်ခဲနေတာပဲကြည့်ရတာကျမကန်တရအဲ့လိုဖြစ်ဖို့ကန့်ရှိလို့ပဲထင်ပါတယ်ငငယ်လေးကအခုထိခိုနားစရာကောင်းကောင်းလည်းမရှိသလိုဘသူကမှလည်းကူညီပေးမှခြင်းစိမ်မရှိကြဘူးအဲ့ဒါကြောင့်ဘာလို့ရမန်းကိုမသိတော့ပါဘူးဒီလိုနေဒုက္ခရောက်နေတာကိုမြင်ပြီးတော့ငါအရင်ဝမ်းနေမိတာပဲငှက်လေးရဲ့ဒါကြောင့်ဒီလိုလို့ငါအပေါ်မှာပဲနေအတိုက်လေးတဲသေးလေးကိုစောက်ထားလိုက်ပါအဲ့ဒါကဖြစ်နိုင်မှာမလားအကူမိုးတိမ်ရဲ့ရပါတယ်ငှက်မာလေးရဲ့နေနေဖို့အဆင်ပြေအောင်လို့ငါအပေါ်မှာသာနေအတိုက်ကိုစောက်ထားလိုက်ပါအဲ့လိုစောက်ထားလိုက်ရင်မိုးရွာရွာနေဖို့နေစိတ်ညစ်စရာမလိုတော့ဘူးလေဒါဆိုရင်နေအေးအေးဆေးဆေးနေထိုင်သွားလို့ရပြီပြီးတော့ငါလေးနင်းနဲ့အတူတူနေဖို့အဖော်ရပြီမို့လို့ငါတို့နေအောင်ပျော်ပျော်ကြီးနေရရအောင်ငါတို့ချင်းလေးစကားတွေပြောကြမေးစိတ်ညစ်စရာတွေရှိရင်လည်းဝေးမြကြတာပေါ့ဒါကိုကြောင့်ပြီးငှက်မာလေးဝါဝါလေးပျော်သွားကငိုရင်တည်းမှာပဲဝါးလေးတွေနည်းနည်းစီနေသူ့အတိုက်လေးကိုစောင့်ရင်နောက်ဆုံးမှာတော့ပြီးစီသွားပြီးတော့သူဟာအဲ့ဒီအတိုက်လေးမှာနေထိုင်ပါတယ်ပြီးတော့မိုးတိမ်ကလည်းသူ့ကိုကောင်းကင်အမြင့်ကြီးပေါ်ကိုခေါ်သွားပေးလိုက်ပါတယ်ငှက်မာလေးရေတိမ်ပေါ်ကအိမ်မှာနေရတာဘလို့လဲဟိအမှန်တိုင်းပြောရရင်အရန်ကိုပြောဖို့ကောင်းပါ रे အကူမိုးတိမ်ရဲ့အကူအရန်အရန်ပဲကျေးဇူးတင်ပါတယ်နော်အကူကြောင့်သာအားလုံးအဆင်ပြေသွားတာပါဒီဗီဒီယိုလေးကိုကြိုက်တဲ့တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို
like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။